ခင်ဗျာအဲ့ရကနိုးနိုးချင်းဖုံးကိုလှမ်းကန်လိုက်တာဟာခင်ဗျာအုံနောက်ကိုသူများခိုင်းတာလုပ်ဖို့အမိန့်ပေးလိုက်တာနဲ့အတူတူပါပဲ2026မှာခင်ဗျာရဲ့အကြီးမားဆုံးပိုင်ဆိုင်မှုကငွေမဟုတ်ဘူးခင်ဗျာရဲ့အာယုစိုက်နံစွမ်းတန်ရှင်းပါအုံနောက်သိပ္ပံ neuroscience အရာကျွန်တော်တို့အဲ့ရနိုးနိုးချင်းမှာအုံနောက်ဟာတီတာဝေးကနေ ever ဝေးကိုကူးပြောင်းနေတဲ့အချိန်မှာဒါဟာစိတ်ကူးစိတ်သန်းအကောင်းဆုံးနဲ့တစ်ခုခုကိုတင်ယူဖို့အားအကောင်းဆုံးအခြေအနေဖြစ်ပါတယ်ဒီချိန်မှာဖုန်းထဲက social media တွေကြီးလိုက်တာဟာခမအုံနောက်ကိုဒိုပါမင်လိုတဲ့ထဲလိုက်တာဖြစ်လို့တစ်နေ့တာလုံးအာယုံစူးစိုက်မှုကို40%လောက်အထိရော့ကျသွားစေပါတယ်Apple CEO ကိုတင်ခွတ်ကနေစာရေးစရာ Robin Sharma တိအောင်မြင်သူတိုင်းမှာတူညီတဲ့အချက်တစ်ခုရှိပါတယ်အဲ့ဒါကတော့ The Video Hour ပါသူတို့ကမနက်ခင်းကိုအနိုင်ရတဲ့သူဟာတစ်နေ့တာလုံးကိုအနိုင်ရသူပဲလို့ယုံကြည်ကြပါတယ်2026မှာခင်ဗျားကို high performer ဖြစ်စေမဲ့90 minute rule ကိုအခုပဲစတင်လိုက်ပါပထမမိနစ်30မှာရေးနဲ့ရေးချိုးတာဒါမှမဟုတ်လေ့ကျင့်ခန်းလုပ်တာမျိုးလုပ်ပါအုံနောက်ထက်က stroke hormone cortisol ကိုရှော့ချပေးပါတယ်ဒုတိယမိနစ်30မှာဘာတန်မှမကြားတဲ့နေရာမှာနေပါဂျာနယ်ရေးပါဒါမှမဟုတ်ကိုယ့်ရဲ့အရေးကြီးဆုံးအလုပ်3ခုကိုပဲစဉ်းစားပါတတိယမိနစ်30မှာခင်ဗျလုပ်ငန်းနဲ့ပတ်သက်တဲ့ဗဟုသုတကိုဖတ်ပါအာယုံစိုက်ဖို့အကောင်းဆုံးအချိန်မှာအခက်အခဲဆုံးအရာကိုသင်ယူတာကအကောင်းဆုံးပါပဲဗဟုသုတဟာအင်အားမဟုတ်ပါဘူးလက်တွေ့လှုပ်ဆောင်မှုကမှအင်အားပါခင်ဗျားကရောမနေ့ပြန်ကစပြီးဒီစနစ်ကိုစမ်းကြည့်ဖို့တတိရှိလားအစင်းသစ်ဖြစ်ရင်ကွန်မန့်မှာ ready လို့ရေးခဲ့ပါကျွန်တော်မင်းရမှာအဆုံးထိကြည့်ရှုနားဆက်မေးလို့ကျေးဇူးတင်ပါတယ်ခင်ဗျ